ရောင်ရဲမှုရှိတာနဲ့မရှိတာအကြောင်းတရားရည်တနာတော်ဒီကနေ့ညဓမ္မသဘင်ခန္ဓာကိုရွှေဘုန်းတော်သခင်ရှင်တော်မြတ်ဘုရား၏မဟာကရုဏာကုန်းကိုအာယုံပြုကံတည်ကျူဖွဲ့ဆိုအပ်သောဝန္ဒနာပနာမအာတိတဂါထာကိုရွတ်စွာပူဇော်ခြင်းဖြင့်စတင်ကြရအောင်ယောကပါကောတိဟိပိယပမေယံကာလံကရုဏတော်အတိဒုဂရာဏိခေရံကတောလောကဟိတယာနာထောနမောမကာရုဏိကတတတ္တယောနာထောဝိနိယမြာစွာတတ္တဝါဤချမ်းသာစီပါလိုလာတောင်းတကုံပေါင်းခါသဖြင့်နာထမြညာခြင်းရှင်တော်မြတ်ဖရာသည်ကမ္ဘဂောတိဟိပိကရေကဘာရေအတွက်သင်္ချာလိုဖြင့်တော်လဲအပေမေယံရေအတွက်တိုင်းတာဖော်ပြခြင်းငါမစွမ်းနိုင်ပါသောကာလံလေးအသင်ချေသိနေကဘာရှိကြသောကာလပတ်လုံးလောကဟိတယတ္တံလောကဤအကျိုးစီးပွားအလုံးငါအတိဒုက္ခရာနိဥ္စာအသက်ခြေလက်အင်္ဂါမေတ္တာကြီးမာသမိတာနင်တထာဇနိဆွန်ညင်းကြီးဟုဇတိထားဝယ်ငါသွဲအစုလုံးခဲရင်တော်မူတော်ကိုကရွန်တော်ဘုရားဖြစ်ရန်ဤတန်ကျုံကိုအာထုတ်တော်မူရသည်ဖြစ်၍ခေရံလက်ချင်းမျက်လုံးအသက်ဆုံးလျက်နှလုံးစေဝံကိုရောဤပင်မခြင်းတို့ကတောဘဝတဏ္ဏချိန်ဖမြာစွာရောက်တော်မူခဲ့ရရှာလိမိမဟာကရုဏိကတတတ္တဝံများယဝေသာကေတုတနာချက်ခင်မဟာကရုဏာရှင်ဖြစ်တော်မူသောတသနာထသောဝိနည်းများစွာတတ္တဝါဤချမ်းသာစီပါလိုလာတောင်းတကုံပေါင်းခါသဖြင့်နာထပညာထုရှင်တော်မြတ်ဖရာအာနမောယုတိပြောင်းပြောင်းမံကိုလျော်ပြီကရောယုကျုရှိခိုးခြင်းသည်အထုဘဝတုစင်စစ်မသွေဖြစ်ပါစေတည်းရောင်ရဲမှုရှိတာနဲ့မရှိတာရောင်ရဲမှုဆိုတာကိုပါဠိစာပေမှာတန်တုတ်ထီလို့38ပြာမင်္ဂလာတရားတော်တွေထဲမှာတန်တုတ်ထီဆိုတာမင်္ဂလာတစ်ပါးအနေနဲ့ဖော်ပြထားတာရှိရောင်ရဲရမယ်တင့်တယ်ရမယ်ရောင်ရဲမှုတင့်တယ်မှုဟာမင်္ဂလာတစ်ပါးပဲလို့ဒီလိုဆိုထားတာ ਨੇ ပတ်သက်ပြီးရှင်းရှင်းလင်းလင်းသိကြရအောင်ရောင်ရဲမှုဆိုတာဘယ်လိုနေရာမျိုးမှာရောင်ရဲမှုရှိရမယ်ဘယ်လိုနေရာမျိုးကြတော့ရောင်ရဲမှုမရှိရဘူးဆိုတာမြတ်စွာဘုရားရဲ့အလိုတော်ချက်မှတ်သားဖို့လိုအပ်တယ်ပေါ့တချို့ကဗုဒ္ဓဘာသာဝင်မြန်မာလူမျိုးတွေဟာရောင်ရဲမှုရှိရှိနေလို့ကြည်ပွားတိုးတက်မှုတွေမဖြစ်ဘူးလို့ဒီလိုယူဆတဲ့ပုံစံတွေလည်းရှိပေါ့။ရောင်ရဲမှုကဘာကြောင့်မင်္ဂလာဖြစ်ရဘယ်လိုနေရာမှာရောင်ရဲမှုဆိုတာကမင်္ဂလာလို့ဆိုလိုတာလေ။တန်တုတ်ထိဆိုတဲ့စကားလုံးကတန်ရဲ့တုတ်ထိရဲ့စကားလုံးနှလုံးကိုပေါင်းဆက်ပြီးတော့ထားတာ။တန်ဆိုတာကိုယ်ရှိတာနဲ့တုတ်ထိကျင့်တဲ့ရောင်ရဲတဲ့တင့်တယ်နဲ့အားရတဲ့အဓိပ္ပာယ်တူတူပဲကိုရှိတာနဲ့ကျင့်တဲ့ရောင်ရဲတဲ့တင့်တယ်အားရတာဒါကိုတတ်တုတ်ထီလို့ခေါ်တာရှိတာနဲ့တင့်တယ်မှုမရှိဘူးရောင်ရဲမှုမရှိဘူးအားရမှုမရှိဘူးဆိုလို့ချင်းတော့ဒါအတန်တုတ်ထီရောင်ရဲတင့်တယ်မှုမရှိဘူးလို့ဒီလိုပြောတာမြတ်စွာဘုရားက38ပြာမင်္ဂလာထဲမှာတန်တုတ်ထီစကတိညုတာရောင်ရဲမှုတင့်တယ်မှုရှိရမယ်လို့ဒီလိုဟောထားတယ်ဒါရမကဘူးဓမ္မပရပါဠိတော်မှာတန်တုတ်ထိပရမန္တနံလူတွေပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေထဲမှာရောင်ရဲမှုဆိုတဲ့ပစ္စည်းဥစ္စာအကောင်းဆုံးပဲလို့ဒ
ဒီလိုလဲဟောထားတာတွေရှိတယ်ပေါ့။ရောင်ရဲမှုကိုမြတ်စွာဘုရားဟာချီးမွမ်းတော်မူတယ်။တန်တုတ်တိဆိုတဲ့စကားလုံးနဲ့အလားတရံတူတဲ့စကားလုံးတစ်ခုကတန်တော်တ။ရှိတယ်နဲ့ရောင်ရဲရမယ်ကိုဟာနဲ့ရောင်ရဲ။ရောင်ရဲမှုဆိုတာတရားတော်မှာကျင့်ကြံကြိုးကိုအားထုတ်တဲ့ပုဂ္ဂိုလ်ရဲ့ထူးခြားတဲ့အရည်အသွေးတစ်ခုပဲဖြစ်တယ်။ ဒါဖြင့်ရောင်ရဲမှုရှိတာဟာရှိတာနဲ့မရှိတာရောင်ရဲမှုရှိတာဟာကောင်းတာလားရောင်ရဲမှုမရှိတာကောင်းတာလားလို့ဒီလိုမေးခွန်းထုတ်လာတဲ့အခါမှာဘယ်လိုနေရာမှာရောင်ရဲမှုရှိရင်ကောင်းတယ်ဘယ်လိုနေရာမှာရောင်ရဲမှုရှိရင်မကောင်းဘူးဆိုတဲ့အဖြေကိုထုတ်ရအောင်။ရောင်ရဲမှုရှိတိုင်းကောင်းသလားလို့ဆိုမကောင်း ရသောဗျာရဲ့အဘောတော်အရာကတန်တုတ်တိပရမန္တနာလို့ဆိုတဲ့နေရာဖြစ်စေ။သုံးသက်ရှိပြမင်္ဂလာမှာဟောတဲ့နေရာမှာပဲဖြစ်စေ။ရောင်ရဲတယ်ဆိုတာပစ္စည်းဥစ္စာနဲ့ပတ်သက်တာ။ပစ္စည်းဥစ္စာနဲ့ပတ်သက်ရင်ရောင်ရဲမှုရှိတာကောင်းတယ်။ရောင်ရဲမှုမရှိဘူးဆိုရင်မကောင်းဘူး။ဒီနေရာမှာ ပစ္စည်းဥစ္စာရှိတာနဲ့ရောင်ရဲရမယ်ဆိုတော့ကိုယ်ရှိတာနဲ့ရောင်ရဲတယ်ဆိုရင်နောက်ထပ်မရှာရဘူးဆိုတဲ့အဓိပ္ပာယ်ပြောတာလည်းမဟုတ်ဘူး။တင့်တိမ်မှုရောင်ရဲမှုဆိုတဲ့အဓိပ္ပာယ်ဟာလောဘကိုထိမ့်သိမ်းတဲ့အလွန်အလိုချီးမှုကိုထိမ့်သိမ်းတဲ့စကားလုံးတစ်ခုသာနေဖြစ်တယ်ပေါ့။တရားသဖြင့်ရှာဝေမှုကိုတားမြစ်တဲ့စကားလုံးတစ်ခုမဟုတ်ဘူး။ ကြည့်ပွားတို့တဲ့အောင်လှုပ်တာကိုတားမြစ်တဲ့စကားလုံးမဟုတ်ဘူး။အဓိပ္ပာယ်မာယွန်းစွာကောက်ရင်ကိုယ်ရှိတာလေးနဲ့ကျင့်တတ်ဘဝပဲရှင်လေးနဲ့ကျင့်တတ်ဘာမှမလုပ်နဲ့လို့ဒီလိုဆွလိုတာမဟုတ်ဘူး။ရောင်ရဲမှုမရှိဘူးဆိုရင်ဘာတွေလာလဲ။ကိုယ့်ပစ္စည်းနဲ့မရောင်ရဲဘူးဆိုတဲ့ပုံကိုယ်ကဒုညပစ္စည်းကိုလိုချင်တယ်ဆိုတဲ့လောဘဝင်လာတယ်။အဲ့ဒီမှာလဲလိုချင်မှုဆိုတာ မမကန်နီလန်းနေတဲ့လိုးလာတယ်လိုချင်မှုတွေအလွန်ကြီးမားလာတယ်ဆိုတဲ့ပုဂ္ဂိုလ်ဟာရောင်ရဲမှုကင်းမဲ့သွားတာနဲ့တပြိုင်တည်းဒီပုဂ္ဂိုလ်ရဲ့အနေထားဟာပတ်ဝန်းကျင်ကရွှန်ရှာဝယ်ကောင်းလောက်ဖြစ်ပေါ်လာတတ်တယ်။စာပေကျမ်းကမှာပြောထားတယ်မဟိဿအလွန်လောဘကြီးတဲ့ပုဂ္ဂိုလ် လောကလူတွေဟာသိတ်လောဘကြီးတဲ့ပုဂ္ဂိုလ်ကိုကဲ့ရကြတယ်ရှုတ်ချကြတယ်ဒီပုဂ္ဂိုလ်ကသိတ်လောဘကြီးတာပဲဖုန်ကြီးတွေလောဘကြီးရင်လည်းကဲ့ရခံရမှာပဲဒီလရှင်တွေလောဘကြီးရင်လည်းကဲ့ရခံရမှာပဲလူပုဂ္ဂိုလ်တွေလောဘကြီးလုံးရင်လည်းကဲ့ရခံရမှာပဲကိုယ့်ပစ္စည်းနဲ့မကျင်တတ်လို့သူများပစ္စည်းကိုမတရားတဲ့နည်းနဲ့ရအောင်ယူချင်ကြတယ်ဆိုရင်လည်းကဲ့ရခံရမှာပဲ ရသည်ရလိုက်တာတဲ့ပို့ပြီးတော့လိုချင်တာဆိုရင်လည်းကဲ့ရခံရမှာမဟိဿဆိုတာအလွန်ကိုလောဘကြီးတဲ့ပုဂ္ဂိုလ်တင့်တိမ်အာရမှုဆိုတဲ့တန်တုတ်တိပျောက်ကွယ်နေတဲ့ပုဂ္ဂိုလ်မျိုးအဲ့ဒီလိုမဟိဿဆိုတဲ့အလွန်ကြုံလောဘကြီးတဲ့ပုဂ္ဂိုလ်မျိုးဟာရုပ်ပျက်ဆင်းရဲဖြစ်လို့အများရဲ့ဆက်စုဖွဲ့ရာပုဂ္ဂိုလ်မျိုးဖြစ်နေတဲ့အတွက်ကြောင့်ရသော်ဗျာဟာ ကိုရှိတာနဲ့ဉာဏ်နိုင်တဲ့ပုဂ္ဂိုလ်မျိုးသိပ္ပိလောဘမကြီးရဘူးလို့ဆိုလိုတဲ့အဓိပ္ပာယ်နဲ့တန်တုတ်တိလို့ဒီလိုခေါ်တာနော် contentment ဉာဏ်တဲ့ဉာဏ်မှုရှိရမယ်ဉာဏ်မှုမရှိဘူးဆိုတဲ့ပုဂ္ဂိုလ်တယောက်ဟာဘလောက်ပဲပစ္စည်းတွေပုံပေးပြီးဘယ်တော့မှတင့်တိမ်အားရတယ်ရောင်ရဲတယ်ဆိုတာမရှိဘူးတဲ့အဲ့ဒါကိုစာပေကျမ်းကနေမှ နိုင်ရှင်ပြီးတော့ပြောထားတာရှိတယ်အဂိခန္တောသမုဒ္ဒောစမဟိသောစာပိပုဂ္ဂလောတဲ့လောဘကြီးတဲ့ပုဂ္ဂိုလ်အလုံးကိုလောဘကြီးတဲ့ပုဂ္ဂိုလ်ကဘာနဲ့တူတော့ဆိုရင်မိဘုံကြီးနဲ့တူတယ်လောင်းနေတဲ့မိဘုံကြီးဟာလောင်းစာတွေဘလောက်ထက်ထက်မိကတော်ပြီငါမလောင်နိုင်တော့ဘူးလို့ဘယ်တော့မှမပြောဘူးထက်သမျှလောင်စာတွေအကုန်လောင်ပါပဲ မိဘုံကြီးဟာလောင်စာနဲ့အားရတယ်လို့ပြောလို့မရဘူး
Loba chile poco, pero mami yang yebu lo de lo solo de po. Era mi boni di lanza net, mayang ye de lo. Loba chilo ne poco leve, mayang ye de poco biopsete. Now the hook up pinle yi sura. Boga moyeri, your child de moyeri. Pinle vota, your child de moyeri. The dory chowny rema. Chowney, my you are challenged at Moye. Any Moye in Pandemia. Chong Yong Miet, I negani be Penedero, see when do I? Nizin Emia Chimare Mijiri, Chowney, any I negani be Penedero, see when it a car. Penedia, Pidavi, Shalavi. Not a see when move, my bed of Ulu, but Roma Machibu, see General, see when you're out when. Pelajia shandora lu masih boleh. Air lu bimbungi itu, pelajia itu ne, nanti jala ang, macam ni macam ye bener, alon lawa cide bogo mule. Air lu pesisau sana pada biro, alon lawa cide bogo ye. Ani dah aku, macam si pasiru tu, ya sabda ga, tanda uti. Sidane, Jinan, Nine, Yong Yen, Nine, Suraha. Mingala de Wabe Amyaleve, Nite Jinade, Mimi Kurile, Nisan Yimaya, Yafu look, Jinamu, Shide Bokuha. Say Chana Mu, Yanine, Boku, Yuchilu, Tan Doti, Yong Yemuha, Mingala de Walu, Dilu Solura, no? Siduga. Do your day, your ma. Me does suit to me wine sabi or sajaro. Me you did I did a guy, idioka. Hini gila de ga, me you di papa. Babaro. To me boy, my chatter, to me hini, masaro, and me you di shas of video, tread do like her. Ain't any piao doabi, ho, oh, yeah, doabi, ain't no jab neither. No, me you di to down me, me does you quit on. เออว่าวิโรจน์สุไม่ยอมเยลูกบ่ไม่ยอมเยลูกที่ลูกพี่ตัวแต่ก็วิยอมเยไม่สูรุษีเช่นเช่นจุ่ยเช่นเนี้ยเช่นนั้นเช่นนั้นเนี้ยช่วยเช่นจุ่ยช่วยเนี้ยเช่นนั้นเนี้ยสับบ้านเองสับบ้านอะไรเช่นนั้นเนี้ยสับมาบ้าหูสูรุษมาบ้าเลยลูกเช่นนั้นเนี้ยเออลูกฟัสติดิอันสูรุษโคเรจีมีอาราบิโอมาชี้เสียบุรุษที่ลูกสูรุษ จีมยาลูกเสียงทำไมเช็ดจุ้ยได้ลูกอ่ะตราบมาละเนาะทำไมเช็ดจุ้ยได้ลูกอะไรมาตราบุเราสมมีเงินฝากเงินดองตาทำไมจีมยาลูกอาจีมาตราบุที่ลูกเสด็จไปบ่มาตราบุส่วนตัวจุ้ยไม่มวยลูกไม่ใช่หรอกนะเมื่อเราเปียสีได้ลูกเปียร์บ่ที่ลูกสโลระเนาะซีซ่าเจ้าเนี่ยสุราบุรีไม่ใช่เสียบุ รู้จริงว่าจะคู่นี่เนี่ยยศอบยากเมื่อเราเรียนวันนี้เนี่ยตอนเด็กที่ลูกเด็กหัวร้าพี่ซีไม่ใช่อาวุโลดีลูกพี่เราเลยมาวุจีบอดูได้เอามาลูกอาวุโลพี่เราโมวุแต่ลูกบ้านไม่ใช่อาวุยาวเย็นไหนยามเอ๋ยเอ็งเลยภาษาเรามาสั่งเลยเดี๋ยวบอกเชื่อเอ็งยันไหนกันสั่งเลยเดี๋ยว ปีนี้ที่บ้านก็ตัวเอสตูจีก็นั่งชาวีโรอาณาเต็งไล่แล้วอาณาเต็งไล่ได้ใช่ไหมไปวีโรอยู่เมจิจ่าได้เลยปีนี้ตาโรเมนาโตมาก็ไต่เมียเลยไต่จีก็ได้ได้ที่สิ่งชาวทั่วโลกวีโรไต่เมีย แต่การดาราเรามาชีเดอุ้ยสิลูกค่ะเนี่ยเลยมาสักครั้งเลยที่คุณชอบทาราชีไอ้สักครั้งเลยยาวเดียกข้าจารอยี่ก็ต้องยาวใจเมเนใจเมเนข้าจารอกูจีจงอ่ะมาลูกกูจีจงอ่ะไม่ใช่ไม่ใช่ดูบ้ามาลูกลูกยาวทุกที นั่นชาวิโรอาณาลุดอะไรที่สุดอยู่พี่อ่ะวิโรได้แน่ดูไปสั่งชิบุลุ
ပဲဆန်ရှိရင်လက်နဲ့ဆိုတာဝယ်လို့ရစစ်တပ်ဆိုတာလည်းလုံးလို့ရတို့ပဲဆန်ရှောင်ကြိုးစားအဲ့တော့ငါပဲဆန်ရှောင်ပဲကုံတယ်လုံးပဲသူကဒီလိုယူဆဒီလိုပြောတယ်ကြံလက်ညီနှစ်ယောက်ကသဘောမတူဒုတိယညီကဘာလုပ်လို့ဆိုပဲဆန်ရှိဖို့မလိုဘူးတဲ့လက်နဲ့ရှိဖို့လိုတယ်စစ်တပ်ဖွဲ့စည်းပြီးတော့လက်နဲ့ရှိအောင်လုပ်မယ်ပေါ့ တဲ့ရှိအောင်လုပ်မယ်ဒါကြောင့်စစ်ပညာသင်မယ်သင်ပြီးတော့စစ်သားတွေစုဆောင်ပြီးတော့စစ်တပ်အင်အားကောင်းလာတာနဲ့တပြိုင်နက်တိုက်ပြီးကိုပြန်တိုက်ပြီးတော့ယူမယ်လို့ဒီလိုအလိုက်ဖြစ်တယ်မင်းသားကဒီလိုပြောတယ်အငယ်မင်းသားကတော့ဘာမှမပြောဘူးအကိုကြီးတို့ကြိုက်တယ်လို့လုပ်ကြပါလို့ဆိုပြီးတော့ညီကိုသုံးယောက်ဘယ်နှစ်ဘယ်ရက် နောက်ဆယ်နှစ်ပြည့်တဲ့အခါတို့ညီကိုသုံးယောက်ဒီစခန်းမှာပြန်ဆုံမယ်အားလုံးစိန်လိုက်ဆိုပြီးတော့ဂတိလုံသွားပြီရက်စွဲတွေပါတတ်မှတ်ပြီးတော့တယောက်ကအရှိပဲထွက်သွားတယ်တယောက်ကနောက်ပဲထွက်သွားတယ်အဲ့ဒီလိုတယောက်ကတော့အကိုကြီးတွေထွက်သွားတာကိုကြည့်ပြီးအဲ့ဒီမှာကြံရင်ဆယ်နှစ်ပြည့်တဲ့အခါကျတော့အကိုကြီးကလားတွေအကောင်ပေါင်းများစွာနဲ့ ပစ္စည်းဥစ္စာတွေတင်းပြီးတော့အရှိဘက်ကနေပြီးတော့ကုံသွယ်မှုအောင်မြင်လာပြီးတကယ်ကိုပစ္စည်းဥစ္စာတွေချမ်းချမ်းသာသာနဲ့သူ့ရဲ့စိတ်ကူးကမှန်တယ်ဆိုတာကိုပြတယ်လို့ချင်းချက်တဲ့နေ့အရောက်ကုံသည်တွေချမ်းရမ်းတဲ့သူကကုံပစ္စည်းတွေနဲ့အဲ့ဒီစခန်းကိုရောက်လာမင်းသားအလက်ညီအလက်ကတော့ အနောက်ဘက်ကနေပြီးတော့ဆင်မြင်းစတဲ့ဆင်မြင်းယထာစတဲ့ယင်းနေနဲ့စစ်တပ်ကြီးဖွဲ့စည်းပြီးတော့သူကခြစ်တက်လာခြင်းချက်ထားတဲ့နေမှာအဲ့ဒီစခန်းကိုရောက်လာစခန်းဆုံကြတဲ့အခါကျတော့အကိုကြီးနဲ့အကိုလက်တို့နှစ်ယောက်ဆုံစည်းကြဆုံစည်းကြတော့သူကမှန်တယ်ငါမှန်တယ် ငါစိတ်ကူးမှန်တယ်သူစိတ်ကူးမှန်တယ်လို့ပြောနေတဲ့အချိန်မှာအကိုလက်လုတ်တဲ့ပုဂ္ဂိုလ်ကလက်နဲ့အာကိုနဲ့အကိုကြီးစီမှာရှိတဲ့ပစ္စည်းတွေကိုအကုန်လုံးသိမ်းလိုက်တယ်ကိုကြီးလက်ပဲဖြစ်သွားတယ်နော်လက်ပဲဖြစ်သွားတဲ့အခါကျတော့ကဲဘယ်သူကမှန်လုံးလို့ဆိုကဲစစ်တပ်ဖွဲ့စည်းပြီးတော့လုတ်တဲ့လူကမှန်တယ်လို့သူကအကိုကြီးချမ်းသာကြွယ်ဝတဲ့ပြပစ္စည်းတွေကိုအကုန်လုံးလက်နဲ့အာက
Nhi ba ông đô nhì đi yong ka bay yong đi. Tu mày yong là đi u so bi đô. Nhì đi yong gom nhỏ đi đê chê ma. Eri nhì nghe gà. O ế sĩ. Tê khô dòng đi đê gà nê bi đô. Tu sân nhì nè tu ta lê lê xoa bi đô. A biên trót là. A biên trót là bi đê kha ma. Tu đô gà. Nhì nghe đi a biên biên xuyên xuyên nè. Go yêu biểu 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 Ô mà sẽ tự nhiên mà xin rồi vô đấy, ta lấy cô này, cô tôi học gì đó, cô nàng cô tây ở mẹ. Từ lúc đó anh mang đâu nó xong rồi xin, ba má bên ba mẹ xin về này, ở đây ô ít xin mà về, ô ít xin bảy xin nhé, đấy cô gắng bảy xin nhé, tâm ý này anh học nhiều đấy, mình nào đó, à bên ba mẹ xin về này, xin cha cha này, tôi ăn đi à, ở đây cô contentment lúc thì lúc biểu thả đấy, sao đang chính năm mùa hạ, sinh nhật được hạ được lúc kén này lúc xô lên sàn lăn lên được khu, dễ thà, ta ở đó tu sửa lòng này tu dễ đấy sàn lăn được khu à, ở đó con số ngã ba này lúc xin giàu nhất mùa hạ con số mấy, giàu nhất mùa mấy sĩ đi trai chào, ta khai đi ăn bên mang khăn mua đi cả, ở chỗ phía trong nhà mà phía trong mấy lúc xô lên thấy về khó biết là ba,
ဥတ္တိကျတဲ့ခုနဲ့ရေးထားတဲ့ဇာတ်လမ်းတစ်ခုပဲကောင်းပြီမြတ်စွာဘုရားရဲ့အလိုတော်အရရောင်ရဲမှုဟာကောင်းဆုံးဥစ္စာလို့ဆိုတာအလွန်အကျွံလောဘမချီးဘူးလောဘကိုထိမ့်သိမ့်တဲ့ကိုချင်းတရားတစ်ခုပဲပေါ့စိတ်နေသဘောတရားတစ်ခုပဲပစ္စည်းဥစ္စာနဲ့ပတ်သက်လာလို့ရှိရင်ရောင်ရဲမှုရှိတာကောင်းတယ် ပစ္စည်းဥစ္စာနဲ့ပတ်သက်လာရင်ရောင်ရဲမှုရှိတာကောင်းတယ်ရောင်ရဲမှုရှိတာနဲ့ရောင်ရဲမှုမရှိဘူးဆိုလို့ရှိရင်အလွန်လောဘချီးသူဆိုတဲ့အနေအားဖြင့်အများရဲ့မုန်းတိညွှန်ချက်မှုကိုခံရတဲ့ဒါကြောင့်မို့ပစ္စည်းဥစ္စာနဲ့ပတ်သက်လာရင်ရောင်ရဲနိုင်ရမယ်လို့ဒီလိုဆိုလိုတာပေါ့ဒါဖြင့်ရောင်ရဲမှု မရှိတာကကောင်းတဲ့နေရာရောမရှိဘူးလားလို့ဆိုရှိတယ်။ရသောဗျာဒိတ်ခင်ကိုယ်တော်မြတ်ကအတန်တုဋ္ဌိတာသကုသလေတုဓမ္မေတုကုသလေတုဓမ္မေတုကုသိုလ်တရားတရားတို့၌အတန်တုဋ္ဌိတာရောင်ရဲမှုတင့်တိမ်အားရမှုမရှိတာဟာကောင်းတယ်လို့ဒီလိုခေါ်တာ။အဲ့တော့ပစ္စည်းဥစ္စာနဲ့ပတ်သက်ရင်ရောင်ရဲမှုရှိတာကောင်းတယ်။ ကုသိုလ်နဲ့ပတ်သက်လာလို့ရှိရင်ရောင်ရဲမှုရှိတာမကောင်းဘူးဒီလိုပြောတယ်နော်ရောင်ရဲမှုမရှိရဘူးအဲ့ဒီကြောင့်ကုသိုလ်ဆိုတာအစစ်စစ်ရှိတဲ့အတွက်ကြောင့်ကောင်းတဲ့ကောင်းအောင်ကုသနာမှာကုသိုလ်တရားတွေပြည့်စုံအောင်လုပ်တဲ့နေရာမှာရောင်ရဲတင့်တိမ်နေလို့ရှိရင်ကြီးပွားတိုးတက်မှုမဖြစ်နိုင်ဘူးတဲ့ပစ္စည်းဥစ္စာနဲ့ပတ်သက်ပြီးတော့ရောင်ရဲတာကတော့ကောင်းတယ် ကုသိုလ်တရားတို့ပညာအရည်ချင်းတို့နဲ့ပတ်သက်ပြီးရောင်ရဲတာတော့မကောင်းဘူးဆိုပါစို့ကုသိုလ်ဆိုတာကောင်းကျိုးချမ်းသာကိုပေးနိုင်တဲ့အသိပညာတတ်ပညာတွေအပါအဝင်ပေါ့အသိပညာတတ်ပညာတွေပညာလိုက်စားတဲ့အခါမှာအေးဒီလောက်လေးတတ်ရင်ကျင့်တတ်ပြီလို့ဒီလိုရောင်ရဲတာဟာကောင်းသလားဆိုမကောင်းမရောင်ရဲတဲ့ဘူးပညာနဲ့ပတ်သက်လာလို့ရှင် လမ်းဆုံးသွားတယ်လို့မရှိဘူးဒါကြောင့်ပညာကိုရှာတဲ့နေရာမှာကျတော့ရောင်ရဲမှုမရှိတာကပိုကောင်းတယ်ရောင်ရဲမှုရှိရင်မကောင်းဘူးရောင်ရဲမှုမရှိလေးလေးသိကျင်စိတ်တွေများလေးလေးပညာတွေပိုတက်လေးလေးဒီလို့ဆိုလိုတာပေါ့နော်ပညာပိုတက်လေးပြောမယ်ဆိုလို့ရှင် သူဝိရာယတိဒီပင်္ဂရာမြတ်စွာဘုရားနဲ့တွေ့တဲ့အခါဒီပင်္ဂရာမြတ်စွာဘုရားရဲ့လက်ထက်မှာတပြိခံပြီးတော့တရားဓမ္မကျင့်ကြံကြိုးကိုအားထုတ်လိုက်ပဲဆိုရင်မဘုနိဗ္ဗာန်ကိုရနိုင်တဲ့အရေးချင်းသူမှရှိတယ်။သို့တော့ဒီပင်္ဂရာမြတ်စွာဘုရားကမြတ်စွာဘုရားထံကတရားနာပြီးတော့ရလာတဲ့ တပြိတာဝကအဖြစ်နဲ့ရလာတဲ့ရတ္တဖို့ဆိုတာနဲ့သူမရောင်ရဲဘူး။သူကိုယ်တိုင်ဖျားဖြစ်ပြီးတတ္တဝါတွေကိုကဲတရားမှကျင့်တတ်မယ်ဆိုတဲ့ရောင်ရဲမှုမရှိခြင်းကြောင့်ဖျားဖြစ်သူရောက်လာတယ်လို့ဒီရှုတော်မှာတစ်ခုကပြောလို့။အဲ့တော့ကောင်းတဲ့ကိစ္စတွေမှာမရောင်ရဲတာဟာကောင်းဆုံးပဲ။ပညာရှာပြီဆိုလို့ရှိရင်လေကိုယ်ရှာတဲ့ပညာလမ်းဆုံးသည့်အထိအောင် သူများမသိသေးတာတွေသိအောင်ပို့ပြီးတော့စင်ငယ်စင်ငယ်ရှာဝေကြိုးစားအထောက်အယောင်ရဲတင့်တိမ်ဖို့မဖြစ်သင့်ဘူးတဲ့ဒါကြောင့်မို့ပညာရှာတဲ့နေရာမှာလဲရောင်ရဲတင့်တိမ်ဖို့မရှိเสียရဘူးကုသိုလ်ရေးကိစ္စမှာလဲရောင်ရဲတင့်တိမ်ဖို့မရှိရဘူးကောင်းပြီအဘိဓမ္မာသဘောအရကုသလအပြစ်ကင်းပြီးတော့ကောင်းကျိုးချမ်းသာတွေကိုပေးနိုင်တဲ့ ဒီတဘာဝတရားကိုအစဉ်အစဉ်မြတ်စွာဘုရားဟောကြားထားတာရှိတယ်။စဉ်စဉ်ဟောကြားထားတဲ့အခါမှာကာမဘုံနဲ့ဆက်ဆက်ပြီးတော့အကျိုးပေးတတ်တဲ့ကုသိုလ်မျိုးကိုကာမဝဆရကုသိုလ်ရူပဘုံအရူပဘုံတွေနဲ့ဆက်ဆက်ပြီးတော့အကျိုးပေးတဲ့ကုသိုလ်ကိုတော့မဟုတ်ကုသိုလ်။တဏှာကနေထွက်မြောက်သွားအောင်ဝိဇယရေကနေထုံးဆောင်ပေးနိုင်တဲ့ကုသိုလ်မျိုးကြတော့မဲ့ကုသိုလ်လို့ ကုသိုလ်ဟာစွန့်ရည်တတ္တိလိုက်အစဉ်အစဉ်ခွဲခြားထားတာရှိတယ်။အဲ့ဒီစဉ်စဉ်ခွဲခြားထားတဲ့အခါမှာကာမဝဆရကုသိုလ်လောက်
Kamausra kudu yapi de nama. Kamausra kudu launet. Macam nak kusure bogoha. Mereka kudu lusure. Tamari cincin itu cembi yalade. Semuanya kudu mewu tu yang jossa. Agar ini kamausra kudu mewuli nere cincin ni lusin tu sedia pumshiro. ถ้าจะว่าแม่ก็กุฎุสุเลยตมารีเช่นเช่นเช่นพี่เราอย่าละเลยกุฎุมีอยู่ไม่ยากอย่างตุโจซาเลยเอ็งเราสรุปละอัตตันดุฏฐิดาสะกุฎุลีดุฏฐะเมตุกุฎุเดียร์เรามาเจนนักอยู่ยาวเย่หมู่ไม่ใช่เชียร์หมู่ไม่ใช่มาเก่าเนี่ยหรือที่เราขอละเอ็งเราจะรอตันดุฏฐิสุเลยเมงลาเนี่ยตัวพี่เราไม่ยากตันดุฏฐิเมงลาสุระพิสีเนี่ยปัตติบีเราอย่าเย่ไม่รู้พี่เรา ปัญญาเนี่ยปัตติวิยาวะเมลุเปียวราไม่เข้าหูสิบวาอุสาชาเวมุเนี่ยปัตติวิยาวะเยยะเมลุเปียวราไม่เข้าหูเราสมว่ากุฎุเตียกุฎุก้าวมุปิโลยามายาวะเยยะเมลุสุโลราไม่เข้าหูโหลติโลมัตตาจาโหกามาวสระกุฎุยาโหลแม้กุฎุโหลขอได้ตมาริเจนเจนโหลยาละได้ ที่กุฎุริยาลัยตะล่องเนี่ยแหละไม่เจตนาได้หูที่ได้อเส้นเนี่ยกุฎุရှိသေးล่ะဆိုရှိသေးတယ်วิปัตตนาเจตเนี่ยคือโหเจ็บပြီးတော့ยาลาတယ်ไม่กุฎุเอริไม่กุฎุยาลาနောက်ဆုံးမှာအဆင့်မြင့်ဆုံးกุฎุဆိုတာอรัตตมะกุฎุပဲဖြစ်တယ်ဗောอรัตตมะกุฎุမရမချင်းกุฎุเนี่ยปัตตะลาပြီးတော့เจตนายောင်เยမှုရှိရ မကောင်းဘူးမကျေနပ်ရဘူးရောင်ရဲမှုမရှိเสียလမ်းဆုံးတိထီအောင်ကုသိုလ်တွေအမြင့်ဆုံးရောက်တိထီအောင်ကြိုးစားအားထုတ်ရမယ်လို့လက်ဆွပြအတိလိုခေါ်တာပေါ့ကောင်းပြီဒါဖြင့်ကာမဝဆရာကုသိုလ်လို့ဆိုတာဒီကနေ့အများစုရရှိနေကြတဲ့ကုသိုလ်တွေပဲပစ္စည်းဥစ္စာကိုစွန့်လှူတဲ့ဒါနကုသိုလ်တိလဆောက်တည်တဲ့ ตีละกุฎุกรรมฐานภาวนา4ใบมาตะวะทะเจตสิงก็เว้เจตเจตวิปัตตนาเจตสิงก็เว้เจตเจตบ่อ่อมเย็นได้กินชีวิตเจตนี่ตะเหมียกุฎุฤดานากุฎุตีละกุฎุภาวนากุฎุไอ้กุฎุต้องမျိုးหากามาวสระกุฎุโหลเว้ขอเลยกามาวสระกุฎุเนี่ยเว้เลิกอ่ะเนี่ยโหลดิโหลสรุปเออพ่อญีรุตฤ မိမိတို့ပိုင်တဲ့ပစ္စည်းကိုစေရနာ၃ဌံပြတ်ထမ်းပြီးတော့လှူဒန်းနေကြတဲ့ဌာနကုသိုလ်ဌာနလုံးရင်ဘယ်ကုသိုလ်မျိုးတော့ဆိုအခုကာမဝဆရာကုသိုလ်ပဲတိလဆောက်တည်ကျင့်သုံးလို့ရလာတဲ့ကုသိုလ်ကဘယ်ကုသိုလ်တော့ကာမဝဆရာကုသိုလ်ပဲတပဋ္ဌာန်ကျင့်စဉ်ဝိပဿနာကျင့်စဉ်ရှေးပိုင်းက ကျင့်ကြံကြိုးကုပ်အားထုတ်နေတဲ့ကုသိုလ်တွေကဘယ်ကုသိုလ်တော့ဆိုကာမဝဆရာကုသိုလ်ပဲဒီကာမဝဆရာကုသိုလ်ရဲ့အကျိုးပေးရနေဟာကာမဘုံထဲမှာသာရှိဒီတဲ့အထက်ကိုသူကထုတ်ဆောင်နိုင်မှုမရှိဘူးမစွန့်နိုင်ဘူးဒီအဆင့်မရတယ်ဆိုကာမဘုံထဲမှာပဲသူကအကျိုးပေးလို့ရတယ်အဲ့ဒီမှာလည်းပဲကာမဝဆရာကုသိုလ်မှာလည်းပဲအဆင့်ဆင့်ခွဲထားလိုက်သေးတာ ကမ္ဘာစရာကုသိုလ်ကိုအကျမ်းဉာဏ်အဖြစ်အခြေခံ classification ပေါ့အခြေခံခွဲခြားချက်က10မျိုးနဲ့ခွဲခြားခွဲခြားမှုကိုအလွယ်တကူသိဖို့ရတဲ့ဘယ်လိုတတ်မှတ်ရမလဲလို့ဆိုတယ်ဒါနပဲလုံလို့သီလပဲစောင့်တိစောင့်တိကမ္မထာပါဝနာပဲပွားများအထုတ်အထုတ်ကျောင်းကျဉ်စင်ញမှုအသိဉာဏ်ပါဝင်လို့ရှိရင်ညာနာတံပေးရုပ်လို့ခေါ်တယ် เจ้าเจ้าสัญญมุอติญญ์ไม่ป่าวุสรุษิญญาณวิปโยคญาณเนี่ยลุฏฐะญาณตัมเปยุกุตุญญ์ไม่ป่าเวเนี่ยลุฏฐะกะญาณวิปโยคุตุอ๋ออติญญ์ရှိမရှိနှစ်ခုเนี่ยခွဲလိုက်အဲ့ဒီနှစ်ခုเนี่ยခွဲထားတာကိုထပ်ပြီးတော့ခံစားချက်နှစ်မျိုးเนี่ยထပ်ပြီးတော့ခွဲတယ်ဝမ်းမြောက်ဝမ်းသာလုဋ္ဌာလား ဝန္တာမှုမထင်ရှားပဲနဲ့လှုပ်ထလာလို့ဟောဒီခံစားမှုနှစ်မျိုးနဲ့ခွဲလိုက်ပြန်တယ်ဉာဏ်ရှိမရှိနှစ်မျိုးကိုခံစားမှုနှစ်မျိုးနဲ့
นี่กูเนี่ยเนี่ยเหมี่ยวได้ขาจ้ะเลี้ยผิดเตบ่เอ้อแล้วเหมี่ยวปั้วท่าได้ตัวกูเปล่าล่ะเอ้อโหตะคาดีกุตุเสิทธิ์ผิดได้ขามาปฐมาสงฆ์อ่ะต้นสุต้นสุผิดเนี่ยกันนี่ต้นอาริเปิมาแท้ตันลาราล่ะโตมุสะเรอ่ะแท้ๆเนี่ยๆผิดตาล่ะสะเรอ่ะแท้ๆเนี่ยๆผิดอติงคาริกะกุตุลุขอเด้ တွန်းဆုပ်ပြီးတော့မှပြန်ထက်အောင်လုပ်လို့ထက်လာတာကြတော့တာသင်္ခါရိကကုသိုလ်လို့ခေါ်တယ်။တိုက်တွန်းပေးရတဲ့တိုက်တွန်းပေးရမှုရှိမရှိဆိုတဲ့ဒီနှစ်ခုနဲ့လေးကိုနည်းနည်းမြောက်တဲ့အခါကျရှင်းဖြစ်သွားတယ်။ဒါကိုပဲမဟာကုသိုလ်စိတ်ရှိခုလို့ခေါ်တာ။ဟုတ်။မဟာကုသိုလ်စိတ်ရှိခုကိုအလွယ်တကူမှတ်ချင်လို့ရှိရင်အဲ့ဒီပုံစံနဲ့မှတ်။အသိဉာဏ်ရှိတာမရှိတာနှစ်ခုကိုတီး ခံစားမှုနှစ်ခုပန်တာမှုရှိမရှိနဲ့မြောက်နည်းနည်းလေးအဲ့ဒီလေးကိုထက်မြက်မှုရှိမရှိတိုက်တွန်းပေးရမှုရှိမရှိနှစ်ခုနဲ့မြောက်တဲ့အခါကျတော့ရှင်းလို့အဲ့ဒီနည်းနဲ့မဟာကုသိုလ်စိတ်ကိုရှင်းမျိုးလို့မြောက်ထားတာဒါက basically classification လို့ခေါ်အခြေခံအားဖြင့်မြောက်ပွားပြီးတော့ပြတာ ဒီမြင်းနည်းနဲ့မြောက်ပွားမယ်ဆိုရင်မဟာကုသိုလ်စိတ်တွေအများကြီးဖြစ်နိုင်တယ်ဒီလိုဆိုတာဒီရှိခုအခြေခံခွဲခြားချက်များတာဖြစ်တယ်အဲ့ဒီရှိခုကိုကာမဝဆရာကုသိုလ်လို့ခေါ်တယ်သူရဲ့အကျိုးပေးတဲ့နည်းပယ်ဟာရေကုန်ရအပြင်ကာမဘုံမှသာအကျိုးပေးတယ်ကာမဘုံဆိုတာလူပြည်နတ်ပြည်၆ထပ်အဲ့ဒီမှာပဲသူဒီကုသိုလ်အကျိုးပေးမယ် တိရိစ္ဆာန်ဘုံနေရောကာမဘုံကာမကုသိုလ်အကျိုးမပေးဘူးလားလို့ဆိုလူလောက်တာပြည့်ပြည့်ဝဝအကျိုးမပေးပေမဲ့လို့အကျိုးပေးသေးတာဆိုပါတော့ခွေးဖြစ်ရတာတော့အကုသိုလ်ကံကြောင့်ဖြစ်တာပဲသို့တော့တထေးအိမ်မှာခွေးဖြစ်ပြီးတော့တထေးကအဲ့ဒီခွေးကိုကြာကြာနာနာကျွေးထားတယ်ဆိုရင်အဲ့ဒီခွေးဟာကြာကြာနာနာစားတာတို့ အိမ်ပေါ်မှာအခန့်အားအဲ့ရတာတို့ကြတော့ကာမဝဇ္ဇာကုသိုလ်ရဲ့အကျိုးလို့ဒီလိုမှတ်ရအောင်ခွေးချင်းတူပေမဲ့လို့အမှိုက်ပုံးကိုမနှက်ရဘူးပေါ့နော်အဲ့ဒါလို့တိရိစ္ဆာန်တွေမှာလဲဒါနရှိရင်ရှိတယ်လို့အကျိုးတရားဆိုတာလာတာပဲဘဝဘေးကြောင့်ခွေးဖြစ်သွားရပေမဲ့လို့ကုသိုလ်ကောင်းမှုရဲ့စောင့်ရှောက်မှုကြောင့် ကောင်းကောင်းမွန်မွန်နေရတယ်ကောင်းကောင်းမွန်မွန်စားရတယ်အရှင်သခင်နဲ့ကြီးရတယ်ဆိုတာမျိုးတွေဖြစ်တယ်အေးတချို့ကျတော့လူကတောင်ခွေးဝေယဝိဇ္ဇာလိုက်လုံနေတာရှိသေးတယ်နော်မနေ့ဆိုကြိုးလေးနဲ့ဆွဲပြီးတော့ခွေးကိုလမ်းလျှောက်ပေးရတယ်ခွေးရဲ့ဝေယဝိဇ္ဇာလည်းနဲတာမဟုတ်ဘူးနော်ဒီကတောင်ဟန်ကြလူကသူ့ရဲ့ဝေယဝိဇ္ဇာတွေအကုန်လုံးပေးတယ်ရေချိုးပေးတယ် အဲ့တော့ကာမဝဆရာကုသိုလ်ရဲ့အကျိုးတရားတွေလို့ဒီလိုပြောလို့ရတယ်အပေပုံထီအောင်ကာမဝဆရာကုသိုလ်ရဲ့အကျိုးတက်ရောက်မှုကရှိတယ်လို့ဒီလိုပြောအောင်အဲ့ဒီကုသိုလ်မျိုးဟာဒီလိုကုသိုလ်မျိုးနဲ့တွေခြေနဲ့နေမယ်ဆိုလို့ရှိရင်လူတွေဟာတန်တရာတွေကထွက်ဖို့တိတ်ပြီးတော့ရှိတယ်ဒါနာလေးလုံးလိုက်သီလလေးစောင့်တည်လိုက် ဒါနကိုပြည့်ပြည့်ဝဝလုပ်ပြီးတော့တီလကိုအတိုင်းအတာတစ်ခုနဲ့လုပ်မယ်ဆိုရင်လူပြေမှာဖြစ်တယ်ဒါနာရောတီလရောလုံလုံကဲကဲလုပ်ပြီးဆိုရင်လက်ပြေဖြစ်တယ်လို့ဒီလိုဆိုတာပေါ့နော်ဘာဝနာဆိုတာကြတော့အစ်မမီဘူးကောင်းပြီအဲ့ဒါလောက်လေးနဲ့ဒါနတီလဘာဝနာအခြေခံလေးနဲ့မကျေနပ်တိအတွက်ကြောင့် ရူပဝဆရာကုသိုလ်အရူပဝဆရာကုသိုလ်လို့ဆိုတယ်ပြမဘုံကိုဖြစ်စေနိုင်တဲ့ကုသိုလ်မျိုးကိုရကျင်တယ်ရကျင်ပြီဆိုတဲ့အခါမှာဒါနလုပ်တယ်လို့လည်းမလွယ်ဘူးသီလစောင့်တည်တယ်လို့လည်းမလွယ်ဘူးဘာကြောင့်မလွယ်တာတော့ဆိုတော့ဒါနဆိုတာကိုယ့်ရှိတဲ့ပစ္စည်းဥစ္စာကိုအလူကံပုဂ္ဂိုလ်အားဆွတ်လို့ပေးခြင်းအားဖြင့်ဒါနကုသိုလ်ဆိုတာဖြစ်နိုင်သီလဆိုတာ กายกันเนี่ยวสิกันดีนักขุสีกันเนี่ยจะทิ้งๆไล่ลงสิตุนยาแต่ไม่ตัดบ่าวมิตรตาทาบ่แม้ตุนยาองค์สา
ပတရားသဖြင့်မယူပါဘူးရှောင်ကျင်မမယ်သူတော်ဘာသာမယာမပြတ်မပါဘူးစကြအောင်နေပါမယ်လိမ့်လိလိပြမပြောကြပါဘူးမန္တာကိုသာပြောပါမယ်တေးသေးရဲ့မတော်စားပါဘူးရှောင်ကျင်မမယ်ဆိုတာလေးနဲ့တင်မယ်သီလကုသိုလ်ဆိုတာဖြစ်သွားနိုင်တယ်လေကာယကံနဲ့ဝစီကံနေတစ်ခုရှောင်ကျင်လိုက်တာနဲ့သီလဆိုတာပြည့်စုံသွားတယ်စိတ်ကတော့ဘယ်လိုပဲနေနေအဓိကမဟုတ်ဘူး ဌာနကုသိုလ်နဲ့သီလကုသိုလ်ရသွားပြီဘာဝနာကုသိုလ်လို့ဆိုတဲ့တမာတိလုပ်ငန်းကိုလုပ်ပြီဆိုတဲ့အခါကျတော့စိတ်ကိုထိမ့်သိမ်းရတဲ့အနေအထားမျိုးတစ်ခုဖြစ်တယ်အဲ့တော့သမထချင်းစဉ်တစ်ခုကိုကျင့်ပြီလို့ဆိုရင်ကျင့်တာဘာနဲ့ကျင့်တာတော့ဆိုဒီကံမောစကုသိုလ်နဲ့ပဲကျင့်ရဆိုပါစို့ထွက်လီဝင်လေလေးကိုအာယုစိုက်ပြီးတော့သမထအကျင့်ကိုကျင့်တယ် တိတ်စိတ်ငြိမ်သက်တဲ့နေရာလေးကိုချင့်ကပ်ပြီးတော့အသက်ရှူတာကိုသတိထားပြီးတော့ရှူတယ်ရှူတဲ့လေလေးကိုအာယုံပြုတ်ပြီးတော့လေလေးရဲ့လှုပ်ရှားမှုလေးကိုအာယုံပြုတ်ပြီးတော့ရှူသွင်းခြင်းရှိုက်ထုတ်ခြင်းဆိုတာလေးပေါ့စိတ်ကလေးတည်ငြိမ်နေအောင်ကြိုးစားတယ်အဲ့ဒါလိုကြိုးစားတဲ့အခါမှာမိမိရဲ့ရှူရှိုက်နေတဲ့လေလေးက အာယုန်နမိတ်ကလေးတစ်ခုဖြစ်ပြောင်းလဲပြီးတော့လာတတ်တယ်အလင်းရောင်တန်းလေးပဲဖြစ်စေမိโกရန်လေးပဲဖြစ်စေပလဲလုံးလေးတို့ပဲဖြစ်စေတဝိနဲ့တဝိမတူညီတဲ့စိတ်ထဲမှာပေါ်လာတဲ့အာယုန်နမိတ်ဆိုတာလေးတွေပေါ်လာတတ်တယ်ဒါနမိတ်အဲ့ဒီနမိတ်ပေါ်မှာစိတ်ကိုတည်ငြိမ်အောင်ကြိုးစားလိုက်မယ်အဲ့ဒီကြိုးစားနေတဲ့အချိန်မှာရတဲ့ကုသိုလ်တွေကဘာကုသိုလ်လို့ဆို ကာမောစရာကုသိုလ်ပဲရှိသေးတယ်အဲ့လိုကြိုးစားလို့နမိတ်ပေါ်မှာတမာရီစွမ်းအားတွေကြီးမားစွာဖြစ်လာပြီကာမိဆန္ဒဆိုတဲ့နိဝရဏတရားကင်းသွားပြီအလိုမကျမှုဆိုတဲ့ပြာပါဒကင်းသွားပြီအိတ်ချင်ထိုင်ပိုက်မှုဆိုတဲ့ထိနာမိတ်တုံ့ဆုံမှုဆိုတဲ့ထိနာမိတ်တွေကင်းသွားပြီစိတ်လေလွတ်မှုတွေစိတ်ပူပန်မှုတွေဆိုတဲ့ဩဒိစ္စကုန်ကုစရီကင်းသွားပြီ တန်တရားဖြစ်မှုဆိုတဲ့ဝိသေကိစ္စလေးကင်းသွားပြီဆိုလို့ရှင်ဒါတွေကိုတမာတိစွမ်းအားကဖယ်ရှားပြစ်လိုက်တာနဲ့တပြိုင်တည်းဒီအာယုန်လေးပေါ်မှာစိတ်ကလေးဟာအာယုန်လေးပေါ်မှာစိတ်ကလေးကိုတင်ပေးနေတဲ့ဝိတက်စိတ်ကူးတယ်ဆိုတာလေးရယ်စိတ်ကူးတာနဲ့အာယုန်လေးပေါ်မှာရေဝဲနေတဲ့ရှမ်းစီနေတယ်ဆိုတဲ့ဝိစာကလေးရယ်စိတ်နဲ့နှစ်သက်နေတဲ့ပီတိရယ် ချမ်းမြေ့ချီနူးနေတဲ့ဒုက္ခရယ်စိတ်ကလေးတည်ငြိမ်နေတဲ့ဧကဂတရယ်လို့ဆိုတယ်ဒီတဘာဝတရားငါးခုကစိတ်ကိုနှွမ်းချုံထားပြီလို့ဆိုလို့ရှိရင်ဒါဟာပထမဇံလို့ခေါ်တာပထမဇံရလာပြီဆိုတာနဲ့တပြိုင်နက်အာကုသိုလ်တွေကိုတွန်းလှန်ဖယ်ရှားပြစ်ပြီးတော့စိတ်ကလေးဟာဒီအာယုန်လေးပေါ်မှာနမိတ်ကလေးပေါ်မှာပဲတည်ငြိမ်ပြီးတော့ကြာသွားတယ်အဲ့ဒီကြာသွားတာလေးကိုပထမဇံလို့ခေါ်တယ် ဝိဝေကသပိတိဒုက္ခအရကာမဂုဏ်အာယုန်တွေနဲ့ကင်းကွာလွတ်လပ်ပြီးရရှိလာတဲ့ချမ်းသာမှုခြေတတ်မှုလောကလူတွေကရနေတဲ့ပိတိဒုက္ခတွေကဘယ်ကနေရတာတော့ဆိုမျက်စိကကြည့်ပြီးတော့ကိုကြိုက်တာကိုမြင်နေတာလေးမြင်ရတဲ့အခါပိတိဒုက္ခဖြစ်တယ်နားကကိုကြားခြင်းနဲ့တခြင်းတန်လေးကြားပြီးတော့ပိတိဒုက္ခဖြစ်တယ် နှာခေါင်းကမွေးကြိုင်တဲ့အနံ့ကလေးကိုနမ်းရှုပ်ပြီးတော့ပိတိဒုက္ခတွေဖြစ်ကြတယ်။လျှာကကြိုက်တဲ့အရာတာလေးကိုစားပြီးခံစားပြီးတော့ပိတိဒုက္ခတွေဖြစ်ကြတယ်။ခန္ဓာကိုယ်ကတက်တာတဲ့အထီးတွေ့ကောင်းမှုလေးတွေကိုထိတွေ့ပြီးတော့ပိတိဒုက္ခဖြစ်ကြတယ်လို့ဟောတယ်လို့ကာမဂုဏ်အာယုန်တွေကနေရလာတဲ့ပိတိဒုက္ခမျိုးအဲ့ဒီပိတိဒုက္ခမျိုးကိုသာလေအများစုကခံစားဘူးတယ်။ အခုပြောတဲ့အဲ့ဒီကာမဂုဏ်အာယုန်တွေကိုဖယ်ရှားပြစ်လိုက်လို့ရလာတဲ့ပိတိဒုက္ခမျိုးကြတော့ဝိဝေကသပိတိဒုက္ခလို့ခေါ်တယ်။ကာမဂုဏ်အာယုန်တွေနဲ့လုတ်ကင်းပြီးတော့မှရလာတဲ့ပိတိဒုက္ခမျိုးကပို့ပြီးတော့ငြိမ်းချမ်းတယ်တဲ့။အဲ့ဒီငြိမ်းချမ်းတဲ့ရလာတဲ့ဒီကုသိုလ်လေးဟာဘဟဂုတ်ကုသိုလ်လို့ခေါ်တာပဲ။ဒီကုသိုလ်ကကာမဝဆရာကုသိုလ်တွေတဲ့အစစ်မြင့်ပြီးတော့
ပြမပြမချုပ်ပေးတယ်ဒီကုသိုလ်ရဲ့စွမ်းအားကြောင့်ပြမပြမပြမဖြစ်တယ်လို့ပထမဇာယရင်ပထမဇာပြမဘုံမှာဖြစ်တယ်လို့ဒီလိုဟာမျိုးဆိုလိုတာเนาะဒါကြောင့်မို့ကာမောစရကုသိုလ်နဲ့ဇိနအားရမှုမရှိပဲရူပဝစရကုသိုလ်တို့မှာမဲကုကုသိုလ်လို့ဆိုရဲဇံကုသိုလ်မျိုးရအောင်ကျိုးစားအထောက်နိုင်ရမယ်တင့်တင့်ရောင်ရဲနေမယ်ဆိုရင် ကုသိုလ်အစဉ်စေရအောင်လုပ်မှာမဟုတ်ဘူးတဲ့ဒါကြောင့်ဝိမျက်စောပြန်ကကုသိုလ်တွေနဲ့ပတ်သက်ပြီးရောင်ရဲမှုမရှိရဘူးရောင်ရဲမှုမရှိရဘူးလို့ဒီလိုဆိုလိုတာကဲကောင်းပြီပထမဇန်ကုသိုလ်လေးရပြီဆိုတဲ့အခါမှာဒီတဲ့အစဉ်မြဲနဲ့ကုသိုလ်ရှိသေးလားလို့ဆိုတော့ရှိသေးတယ်အဲ့ဒီကုသိုလ်ကိုဘာကုသိုလ်လို့ခေါ်လဲ အဲ့ဒီကုသိုလ်တမာတိစပိဋိတုခ္ခတမာတိကြောင့်ဖြစ်ပေါ်လာတဲ့ပိဋိတုခ္ခခုနကတော့ကဝိဝေကာစပိဋိတုခ္ခပထမဇန်ကုသိုလ်ကကာမဂုဏ်အာယုန်ကြီးကိစ္စသွားလို့ရလာတဲ့ပိဋိတုခ္ခအခုဒုတိယဇန်ကျတော့ဝိတက်ဝိစာရဆိုတဲ့စိတ်ကူးကြံစည်မှုတွေကိုဖယ်ရှားလိုက်ပြီးတော့တမာတိစွမ်းအားကြောင့်ရလာတဲ့ပိဋိတုခ္ခနဲ့ ချက်တည်နိုင်တဲ့ဇံမျိုးကြတော့ဒုတိယဇံလို့ခေါ်တယ်ဒုတိယဇံတမာတိစတမာတိကြောင့်ဖြစ်ပေါ်လာတဲ့ပိဋိတုခဝန္တမှုနဲ့ချက်နာမှုတဲ့ဟောဒီအဆင့်ကခုနအဆင့်နဲ့မြင့်သွားပြန်တယ်ပေါ့နောက်တစ်ခါအဲ့ဒီပိဋိလို့ခေါ်တဲ့ဒီတဘာဝတရားရင်ထဲနှလုံးထဲမှာဖြစ် တမာတိစွမ်းအားကိုနှောက်ရှက်ပေးနေတယ်လို့ရှင်ထဲမှာလိုက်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 ဒီခံစားရတာဖြစ်တော့ကြောင့်ဒီတမာတိကျင့်စဉ်တစ်ခုကျင့်နေတဲ့ပုဂ္ဂိုလ်ကဒီပိဋိတုခ္ခကလှုပ်ရှားရင်းရိုက်မှုရှိတယ်ပိဋိဟာလှုပ်ရှားမှုရှိတယ်ဒါကြောင့်တမာတိကိုနှောက်ရှက်ပေးတယ်လို့စိတ်ထဲမှာထင်မြင်လာပြီးတော့အဲ့ဒီပိဋိကိုဖယ်ရှားလိုက်တဲ့အခါကျတယ်ဘယ်ဒုက္ခမျိုးရအောင်ဆိုနိဗ္ဗိတိကဒု
Nebidiga Duka. Era, Daddy Asan Chana Lukore. Eri Bidima Bare Chana Dukama. Duka Soralia. Kanzamuli, Tinshani. Eri Tinshari Kanzamudi, the Marigo, no ship beat up your Pidoja. D. Chana Kanzamuli, Meloja no. Chana will let you shoot in it. The Madi swan under it, DJ Moo, Pomia Nore, Sure Kajara. Dukago, Pesha Libido, DJ Musore, Ubeka Neja Didi. Erajara, Ubeka, Duka. Sanchana, Sadotasan, no call. Eri Sadotasan giant, the Madi shape, Dama Gondo. The go opinion, Mio Mio Pazenine, and eight time your tea yaw pan. တယ်လို့ဆိုတာเนาะအဲ့ဒီကုသိုလ်တွေဟာရူပဝဆရဇံကုသိုလ်မဟုတ်မဟေကုကုသိုလ်ကာမဘုံနဲ့ကာမကုသိုလ်တဲ့စာပေါင်းများစွာမြင့်မြတ်လို့မဟေကုကုသိုလ်လို့ဒီလိုဆိုတာအဲ့တော့ကာမကုသိုလ်လေးနဲ့ကျင့်တတ်နေတဲ့ပုဂ္ဂိုလ်တယောက်ရောင်ရဲနေတဲ့ပုဂ္ဂိုလ်တယောက်ဟာဒီမဟေကုဇံကုသိုလ်တွေကိုရနိုင်ဖို့သူ့မှာမဖြစ်ဘူးတဲ့ဒါကြောင့်ဒီကုသိုလ်မျိုးကိုမရသေးလို့ရှင်တို့တွေရအော
ဒီလိုနဲ့ပတ်သက်ပြီးရောင်ရဲမှုရှိတာမကောင်းဘူးလို့ဒီလိုဆိုလိုတာပေါ့နော်မရောင်ရဲရဘူးဒါဖြင့်ရူပါဝဆရကုသိုလ်တမာတိကျင့်စဉ်မှာရူပါဝဆရစရုထ္ထဇာဟာအမြင့်ဆုံးလားလို့ဆိုတော့မဟုတ်သေးဘူးသူ့ရဲ့တုံးမြင့်လို့ရသေးတယ်တုံးမြင့်လို့ရတဲ့အခါမှာတမာတိစွမ်းအားနဲ့ထပ်မြင့်လို့တော့ရတယ် ဝိရဏဆိုတဲ့ခံစားချက်ကဥပိ္ခာဟာအဆင့်မြင့်ဆုံးဖြစ်လို့သူ့ကိုဖယ်ရှားလို့မရတော့ဘူးမရတော့ဘာလို့ရတော့ဆိုအာယုံပြောင်းပြီးတော့အဆင့်မြင့်တဲ့ဒီစနစ်ကိုပြောင်းလိုက်တယ်အာယုံပြောင်းတယ်လို့ဆိုတာရှေ့ပိုင်းကကတိုင်းယုတ်တွေနဲ့ရှုပ်ပြီးတော့တက်လာလို့ရှင်အဲ့ဒီကတိုင်းယုတ်တွေကိုဖယ်ရှားပြီးတော့ဘာမှမရှိတဲ့ space လို့ခေါ်တယ် infinite space ပေါ့ အကန့်အသတ်မရှိတဲ့လေဟာပြင်လေးတစ်ခုကိုအာယုံပြုတ်ပြီးတော့တက်လာတဲ့ဆန်းကြတော့ပထမအရူပဆန်းလို့ခေါ်တယ်။
tu ga po bi do sin myin twa bian ne ta kha dutiya ai ri le ha ne le space le go ayon pyu bi do yat ti nai ne tamari swa a go thap bi do myin lai de kha ma belo myin ya do so ai ri le ha ne le go ayon pyu bi do ne nai ne sait go be pyan bi do ayon pyu lai de kha ja do ta sin myin twa de san go ya bian ne ai ra ga dutiya arupa san lo kho de တခါသူ့ကိုအစင်မြင့်တဲ့အခါကျတော့ဒုတိယအစင်ရောက်သွားတဲ့အခါပထမတော့ကဇန်စိတ်တွေဟာလုံးဝမရှိတော့ဘူးလုံးဝမရှိတော့ဘူးဆိုတော့နတ္ထိဘာဝမရှိတော့တာကိုအာယုပြုပြီးတော့ရတဲ့ဇန်ကိုကျတော့တတ္တိယအရုပဇန်ကိုခေါ်တယ်ပေါ့အဲ့ဒီမရှိတာကိုအာယုပြုပြီးတော့ဖြစ်ပေါ်လာတဲ့စိတ်ကိုတခါအာယုဖြစ်အသုံးချလိုက်တဲ့အခါကျတော့စတုထအရုပဇန်စိတ်လို့ခေါ်တယ်အဲ့ဒီစိတ်ကြတော့အင်တမတ်တိမ်မွေ့သွားပြီစိတ်ရှိသလားမရှိဘူးလားလို့ပြောလို့မရတော့အောင်အလွန်တိမ်မွေ့သွားတဲ့အနေအထားမျိုးရောက်သွားအဲ့ဒါဟာတမာတိချင်းစင်မှာတော့အဆင့်အမြင့်ဆုံးပဲတို့ဒီလိုပြောတာမဟကုကုသိုလ်တွေထဲမှာတော့အဆင့်အမြင့်ဆုံးစာပေလို့ပြောရင်နေဝတင်ညာနာတင်ညာရဏကုသိုလ်လို့ခေါ်တယ်အဲ့ဒီကုသိုလ်ဟာအဆင့်အမြင့်ဆုံးကာမဝဆရာကုသိုလ်နဲ့မကျေနပ်လို့ရူပဝဆရာကုသိုလ်ရအောင်လုပ်တယ်ရူပဝဆရာကုသိုလ်နဲ့မရောရဲနိုင်လို့အရူပဝဆရာကုသိုလ်ရအောင်လုပ်တယ်လို့ဒါကိုရည်ညွှန်းပြီးတော့မြတ်စွာဘုရားကအတ္တဒုဋ္ဌိတာသကုသရေတုဓမ္မေတုကုသိုလ်တရားနဲ့ပတ်သက်ပြီးတော့ရောရဲတင့်တယ်ဘူးမရှိရဘူးလေမရှိတာပိုကောင်းတယ်လို့ဒီလိုပြောတာနော်ဒီလိုဟောတာကဲဒါဖြင့်နေဝတ္တညာနာတညာရဏဇံဆိုတဲ့တမာရီကျင့်စဉ်ဟာလမ်းဆုံးသွားပြီဆိုတော့ဒီတဲ့ကောင်းတာရောရှိသေးလားဒီတဲ့ကောင်းတဲ့ကုသိုလ်ရှိသေးလားလို့ရှိသေးတယ်သောတပတိမကုသိုလ်တဂရဂามိမကုသိုလ်အနာဂามိမကုသိုလ်အရတ္တမကုသိုလ်ဆိုတယ်အဲ့ဒီမကုသိုလ်တွေကြတော့ဒီတဲ့ကောင်းမက်ဆိုတာဘာကိုခေါ်တာတော့လို့ဆိုတော့တမာဒိဋ္ဌိတမာသင်္ကပ္ပစတဲ့ရှစ်ခုရဲ့အပေါင်းအစုကိုမက်လို့ခေါ်တယ်အဲ့ဒီရှိခုပေါင်းနဲ့ဖွဲ့စည်းထားတဲ့မကုသူတွေဟာအမတမအစွမ်းထက်တယ်။ဒါကြောင့်မို့အဲ့ဒီမကုသူတွေကိုရဖို့နီးလန်းကိုရှာလိုက်တဲ့အခါဘယ်လမ်းကြောင်းကနေတက်မလဲလို့ဆိုရင်တမာတိချင်းစဉ်ကျင့်လို့အဲ့ဒီလမ်းကြောင်းကိုမတွေ့ဘူး။တပဋ္ဌချင်းစဉ်ကျင့်ရင်အဲ့ဒီလမ်းကြောင်းကိုမတွေ့ဘူး။နေဝတ္တညာနာတညာရဏမှာလမ်းဆုံးသွားတယ်။အဲ့ဒါကြောင့်မို့လို့ဒီမဂ္ဂုတ္တရရဖို့ကြတော့ဝိပဿနာကျင့်စဉ်ပြောင်းရတယ်ပေါ့ဝိပဿနာကျင့်စဉ်ကိုပြောင်းတယ်ဆိုတာအာယုံကိုပြောင်းပြီးတော့သဘာဝတရားကိုမြင်အောင်ရှုနိုင်တဲ့အာယုံဟာသဘာဝအာယုံပဲဖြစ်ရအဲ့ဒီသဘာဝအာယုံကိုအာယုံပြုပြီးတော့မှဝိပဿနာကျင့်စဉ်တစ်ခုကိုကျင့်ရမယ်သဘာဝအာယုံဆိုဒီမှာဘုန်းကြီးတို့တို့ရဲ့ခန္ဓာကိုယ်ရဲ့ခန္ဓာကိုယ်မှာဖွဲ့စည်းထားတာယုတ်နဲ့နှမျိုးသာဖြစ်တယ်ပေါ့အဲ့ဒီယုတ်နဲ့နှမျိုးနှမျိုးလုံးပြီးပြီးပြင်းပြင်းနောက်ဆုံးမှာစတင်ပြီးတော့ဘဒ္ဒနာမှာယုတ်နဲ့နှမျိုးပဲရှိတယ်ငါဆိုတာမရှိဘူးငါဟာဆိုတာမရှိဘူးငါနဲ့ငါဟာပျောက်သွားသည့်ထိအောင်တဘာဝတရားတသက်မြတာဖြစ်တယ်တတ္တဝါဆိုတဲ့အမှတ်တင်ညာပျောက်သွားသည့်ထိအောင်ယုတ်တရားနံတရားကိုထင်းထင်းရှားရှားကြီးမြင်လာအောင်အတိညာနဲ့ရှုဖို့လိုလာတယ်ပေါ့အဲ့ဒီလိုဝိပဿနာဉာဏ်နဲ့ယုတ်နံတသက်မြတာဖြစ်တဲ့တတ္တဝါမရှိတော့ဘူးလို့မြင်လာပြီးဆိုလို့ရှိရင်နာမရူပပရိစ္ဆေဒဉာဏ်လို့ခေါ်တယ်အဲ့ဒီနာမရူပပရိစ္ဆေဒဉာဏ်ခြေခံပြီးတော့ဒီယုံနဲ့နေဟာအကြောင်းမဲ့ဖြစ်လာတာမဟုတ်ဘူးဆံရဆံရအကြောင်းနေကြောင့်ဖြစ်လာတာဖြစ်တယ်လို့အကြောင်းတရားပါတွဲဖက်သိလာလို့ရှင်ပစ္စယပရိက္ခဉာဏ်လို့ခေါ်တယ်အဲ့ဒီနာမရူပပရိစ္ဆေဒဉာဏ်ပစ္စယပရိက္ခဉာဏ်နေဟာဘယ်ကုသိုလ်တွေတုံးလို့မေးလို့ရှင်ကာမဝဆရာကုသိုလ်ပဲခေါဏပြောတဲ့မဟာကုသိုလ်စိတ်၈ခုတည်းကဉာဏ်တတ်ပြုကုသိုလ်တွေပဲလို့ဒီလိုပဲပြောအောင်အဲ့တော့မဲ့ကုသိုလ်တွေကိုရကြင်လို့ရှင်ကာမဝဆရာကုသိုလ်ကပဲ ਨੇ တက်ရတယ်ဝိပဿနာကုသိုလ်ဆိုတာကာမဝဆရာကုသိုလ်တွေပဲအဲ့ဒီကနေတစ်ဆင့်တက်သွားလိုက်တဲ့အခါမှာယုံနာဓမ္မသင်္ခါရတွေရဲ့ဖြစ်ပျက်မှုတွေကိုမြင်တယ်
ပစ္စပန်ကြကြခုဖြစ်ခုပြတ်တာကိုမြင်ရတယ်ဉာဏ်စင်တွေတက်သွားတယ်ဥရိယဗျာညာနောက်ဆုံးကြတော့ပြတ်တာတွေကြီးပဲမြင်လာတယ်ဘင်္ဂညာဘင်္ဂညာအနိစ္စလုံးဝအဆုံးထိအောင်မြင်ပြီးတဲ့အခါမှာအော်ယုံနံဓမ္မသင်္ခါရတွေဟာကြောက်စရာပဲလို့မြင်လာလို့ရှိရင်ဗျာညာ အပြစ်တွေကိုမြင်လာတာအာရိနဝညာအပြစ်တွေမြင်တော့စိတ်ပြက်လာတယ်ဘလို့ကျွန်တော်ဘူးအာရိနဝနေပြီတာညာညီးဝိတ်လာတယ်ညီးဝိတ်လာတဲ့အခါလွတ်ချင်လာတယ်ဆုတ်ကင်မထားကျွန်တော်ဘူးဘုဆီတုကမြတာညာလွတ်ဖို့ဘယ်လိုလွတ်ရမလဲဆိုတဲ့နီးလန်းကိုဆင်ခြင်သုံးသပ်တာပဋိသင်္ခာညာနောက်ဆုံးမှာယုံနံဓမ္မသင်္ခါရတွေရဲ့တဘာဝတရားကိုအာယုံမဆက်ရတော့ပဲနဲ့ ရှင်းရှင်းကြီးရှင်းရှင်းကြီးမြင်လာတဲ့အခါတည်ငြိမ်မှုတွေရလာတာသင်္ခါရုပ္ပက္ခဉာဏ်လို့ဟောဉာဏ်စင်တွေဆက်အဲ့ဒီထိအောင်ကာမဝဆရကုတုပဲရှိသေးတယ်ပေါ့အဲ့ဒီကနေပြီးတော့အနုလောမဉာဏ်ဆိုတာပရိကံဥပ္ပဇာအနုလုံကုတ္တရဘူးထိအောင်အနုလောမဉာဏ်တွေဖြစ်ပြီးကုတ္တရဘူးရောက်တဲ့အခါကျတော့နိဗ္ဗာန်ဆိုတာကိုမြင်ရပြီအော်နိဗ္ဗာန်ဆိုတာ ဒီယုံနံခန္ဓာသင်္ခါရတရားတွေရဲ့ချုပ်ဆုံးတဲ့နေရာပါလားလို့ဆိုတာကိုလှမ်းမြင်ရတယ်။အဲ့ဒီမြင်ရတဲ့နိဗ္ဗာန်ကိုကုတ္တရဘူးနဲ့အာယုံပြုတ်ထားတဲ့နိဗ္ဗာန်ကိုပဲနောက်ကဖြစ်ပေါ်လာမဲ့မက်ကိုလှမ်းပြီးတော့အချက်ပေးပြီးကုတ္တရဘူးပြီးတဲ့အခါမှာသောတပတ္တိမက်ဆိုတဲ့ဟောဒီလောကုတ္တရာနယ်ဘက်ကိုကူးတော်တဲ့မက်စိတ်ဖြစ်ပေါ်လာတယ်။အဲ့ဒီမက်စိတ်ဖြစ်တာနဲ
ြင်းလို့ဆိုတဲ့ဒိဋ္ဌိနဲ့ဝိသကိစ္စဒီနှစ်ခုဖယ်ရှားပြစ်နိုင်စွမ်းရှိတဲ့အပေပုံကိုကျစေနိုင်တဲ့ရာဂဒေါသမောဟစတဲ့ကိလေသာတွေကိုဖယ်ရှားပြစ်နိုင်တဲ့သောတပတ္တိမကုသိုလ်ဆိုတာကိုရလိုက်တယ်ပေါ့ရလိုက်တာနဲ့တပြိုင်တည်းသောတပတ္တိဖို့ဆိုတဲ့အကျိုးတရားကိုချက်ချင်းထုတ်လုပ်ပေးလိုက်တယ်။ဟောဒါကိုသောတပန်ဖြစ်တယ်လို့ခေါ်တာနော်။အဲ့တော့သောတပတ္တိမကုသိုလ်ရသွားပြီ။ရသွားရင်အပယ်လွတ်တယ်။ဒါလေးနဲ့ပဲကျင့်တတ်နေမယ်ဆိုရင်မြတ်စွာဘုရားမချီးမွမ်းဘူး။လုံးစရာတွေရှိသေးတယ်။တဂရဂါမိမဲ့တဲ့အောင်လုပ်ရမယ်အနာဂါမိမဲ့ဖြစ်အောင်လုပ်ရမယ်ပြီးတော့ရတ္တမဲ့ရတ္တမဲ့မရောက်မချင်းဘဝကိုအရင်ဒီဘဝနဲ့အကျွမ်းတဝင်မလုပ်ရဘူးလို့မြတ်စွာဘုရားကအကျဉ်းဉာဏ်တတိပေးခဲ့တာဖြစ်တယ်အဲ့တော့ကုသိုလ်ဆိုတာဘယ်မှာလမ်းဆုံးလို့ဆိုရင်ရတ္တမဲ့ဆိုတဲ့ကုသိုလ်မှာလမ်းဆုံးတယ်ဒါကြောင့်မို့အတ္တဒုဋ္ဌိတာသကုသရေတုဓမ္မေတုကုသိုလ်တရားနဲ့ပတ်သက်လာလို့ရှင်ရောင်ရဲမှုမရှိတာဟာကောင်းတယ်ရောင်ရဲမှုရှိရင်မကောင်းဘူးလို့ဒီလိုပြောတာเนาะအေးဒါကြောင့်မို့တရားချစ်ခင်သူတော်စင်ပြိဿအပေါင်းတို့တန်တုတ်ထီလို့ဆိုတဲ့မင်္ဂလာတရားဟာပစ္စည်းလေးပါးနဲ့ပတ်သက်ပြီးပစ္စည်းနဲ့ပတ်သက်ပြီးလောဘမကြီးဖို့အလွန်လောဘကြီးတဲ့အနေအထားမျိုးမရောက်အောင်လောဘကိုချိုးနှိမ်နိုင်မှမင်္ဂလာရှိနိုင်တယ်လို့မြတ်စွာဘုရားကပစ္စည်းနဲ့ပတ်သက်ပြီးရောင်ရဲတင့်တယ်ဖို့ခေါ်ကြတာဖြစ်တယ်သို့တော့ကုသိုလ်တရားနဲ့ပတ်သက်လာလို့ရှင်တန်တုတ်ထီမရှိရဘူးတဲ့အရတ္တမဲ့ကုသိုလ်မရမချင်းရောင်ရဲတင့်တယ်မှုမလုပ်ရဘူးတစ်ခုတည်းတစ်ခုတိုးတက်ပြီးတော့သွားအောင်ကုသိုလ်တွေအဆင့်မြင့်တဲ့ကုသိုလ်တွေမရရအောင်ယူရမယ်ဆိုတဲ့ကုသိုလ်တရားနဲ့ပတ်သက်ပြီးရောင်ရဲမှုမရှိမှုကသာလဲတိုးတက်ခြင်းရဲ့အကြောင်းဖြစ်သောကြောင့်မွန်မြတ်တယ်လို့ဘုရားမြတ်စွာခေါ်ကြတော်မူခဲ့တာဖြစ်ပါတယ်ဒါကြောင့်မို့ရောင်ရဲမှုရှိတာနဲ့မရှိတာပစ္စည်းနဲ့ပတ်သက်ရင်ရောင်ရဲမှုရှိတာကောင်းတယ်ကုသိုလ်တရားနဲ့ပတ်သက်ရင်ရောင်ရဲမှုမရှိတာကောင်းတယ်လို့ဒီလိုမှတ်သားနိုင်ကြပြီးတော့မိမိတို့တဏ္ဍာမှာပစ္စည်းလေးပါးနဲ့ပတ်သက်လာလို့ရှင်ရောင်ရဲမှုရှိအောင်ကြိုးစားကြဖို့နဲ့ကုသိုလ်တရားနဲ့ပတ်သက်လာလို့ရှင်ရောင်ရဲတင့်တယ်အာရမနေဘဲနဲ့နောက်ဆုံးကုသိုလ်ရသည့်အထိကြိုးစားအထောက်ကြရမှာဖြစ်တယ်လို့ကိုယ်စီကိုယ်စီသဘောကြချင့်ချံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်း